ကိုမြို့နယ်62လမ်း115လမ်းနဲ့116လမ်းကြားကနေအိမ်တိန်ကိုစီးနှင်းဝင်ရောက်တများတိုက်လို့အဖမ်းခံရတဲ့အမျိုးသား9ဦးအားပြည်သူ့ဆက်အမိခံပြူစောရီအဖွဲ့ဝင်တွေဖြစ်ပြီးအချင်းချင်းအမှုစဉ်ဖမ်းဆီးခံရတာဖြစ်တယ်လို့စိုးစုကဆိုပါတယ်စတေမာလာ7ရက်ည9နာရီခွဲအချိန်မှာမန္တလေးမြို့ပြည်ကြီးတကိုမြို့နယ်ခါကြီးရက်ွက်62လမ်း115လမ်းနဲ့116လမ်းကြားမှာနေတဲ့ဦးရဲလင်းရွှေရဲ့နေအိမ်ကိုအရာဖက်အမျိုးအစားနဲ့ရောင်ကားနဲ့အမျိုးသား9ဦးရောက်လာပြီးဓားများတိုက်ခဲ့ပါတယ်လူခုနှစ်ဦးအနက်လေးဦးကဒါတနက်တွေကန်ဆောင်ကအင်ရှင်ရဲ့သမီးလေးနှစ်အရွယ်ကလေးငယ်ကိုရိုက်နှက်ပြီးနောက်စူပါကက်ဆိုင်ငယ်တစ်စီးနဲ့ထီးတလက်ကိုဖျက်ဆီးကစူစကီအမျိုးအစားခဲရောင်ကားတစ်စီးနဲ့အိုင်ဘုံ H လက်ကင်ဘုံတစ်လုံးကိုဓားများတိုက်လူရဲယူဆောင်ထွက်ပြေးတာလို့ဆိုပါတယ်အဲ့ဒီဓားများမှုကိုပြည်ကြီးတကုံမြို့မရဲစခန်းမှာရာဇသက်ကြီးပုံမှ395 323 429အမှုဖွင့်ပြီးစုံစမ်းရာဓားများမှုဖြစ်ပြီးတော့နိုင်ပိုင်းကြာည10နာရီခွဲမှာပြည်ကြီးတကုံမြို့နယ်ငွေတော်ကြီးကုန်းရက်ွက်68လမ်းနဲ့မင်္ဂလာလမ်းတော်မှာကျူးလွန်သူ9ဦးကိုတပ်သေးကံပစ္စည်းတွေနဲ့တကဖမ်းမိတာလို့ MRTV နဲ့သတင်းစာအပအဝင်စစ်အုပ်စုကသတင်းဖျက်ပါတယ်ဖမ်းဆီးခံရသူ9ဦးဟာမန္တလေးနန်းရွင့်အခြေဆိုင်အလဲပိုင်းတိုင်းစစ်ဌာနချုပ်လဘကလောက်အောက်ခံပြည်သူ့ဆက်အမိခံပြူတွေဖြစ်ပြီးစုပ်စုကတင်နန်းပေးလက်နက်ထုတ်ပေးထားသူတွေဖြစ်ကရဲတွေရဲ့အမှုစဉ်ဖမ်းဆီးခံရတာလို့လပခရဲနေတဲ့စုပ်စုကအထက်အဆင့်ကိုတိုင်ကြားတဲ့အစာမှာဖော်ပြပါဗျ။ဓမြမှုနဲ့ဖမ်းဆီးခံရသူချမ်းမြတာစီမျိုးနဲ့ထုံနှုံရက်ွက်နေဇွဲထက်ခဆောင်းထက်26နဲ့တရက်ခွက်တဲ့နေချမ်းငိမ့်သူ25နဲ့ချမ်းမြတာစီမျိုးနဲ့မြိုင်နန္ဒရက်ွက်နေဟိန်သက်19နဲ့တရက်ခွက်တဲ့နေဇင်မင်းခန့်ခတရုတ်ကြီး19နဲ့အောင်မြင့်မြတ်ခစုပင်18နဲ့အောင်မြင့်မြတ်ခအောင်ဆန်းဦး19နှစ်အောင်မြေတာဆန်မျိုးနယ်ဦးဘူရက်ွက်နေစိုင်းခွန်ကျော်စောခခွန်ကျော်32တို့ဟာပြူစောဒီအဖွဲ့ဝင်တွေဖြစ်ပြီးအမှုစဉ်ဖမ်းဆီးခံရတာလို့စုပ်စုကဆိုပါတယ်အဲ့ဒီပြူတွေဟာမတရားတိုက်ပွဲမှာစုပ်စုနဲ့အတူပါဝင်နေသူတွေဖြစ်ပြီးမန္တလေးမြို့ပေါ်ခဏပြန်လာပြီးအကျွေးတောင်းရာကရဲတွေရဲ့အမှုစဉ်ဖမ်းဆီးခံရတာလို့လပကလည်းနေတဲ့စုပ်စုကပြောပါတယ်အဓိကပြောလို့ဒီမှာကျွန်တော်တို့ပါသစများအားထိန်းချုံလက်မြဥဆောင်နေတဲ့ရာရှိကြီးများမှလည်းဖြစ်စဉ်အမှန်ကိုသာဖော်ထုတ်ပြီးပါသစများအားအေးမြူပါရနဲ့အခုကလေးတွေကလည်းမရေရာကြောက်တရာထမ်းမင်ကုန်းမှာစစ်စင်ရေးတာဝန်များကိုတတ်မတော်ရဲတပ်ဖွဲ့တို့နဲ့အတူထမ်းဆောင်ပြီးခက်တာခဏပြန်လာကြသူများဖြစ်ကြောင်းကိုရဲတပ်ဖွဲ့တာဝန်ရှိသူတွေကိုရှင်းပြပါတော့လဲခွင့်မပေးခဲ့ပါအခုအခါပါသစားဖွဲ့ရမန္တလေးမှာအကြမ်းဖက်နေနေရေးကိုအောင်မြင်စွာရှေ့တန်းကဆောင်ရွက်နေနိုင်မှုအပေါ်မူတည်တာစိတ်မထားနိုင်ပဲအညိုဒါအေးယူတာတွေခက်စိတ်စိတ်တွေ့လာရပါတဲ့အဖလွန်ခဲ့တဲ့ရက်ပိုင်းက35လမ်း89လမ်းနဲ့88လမ်းမှာဘာမှမကျူးလွန်တဲ့ပါသစားအဖွဲ့ဝင်ကိုရဲကလက်ထိတ်ခတ်ဖမ်းဆီးတဲ့ဖြစ်စဉ်တွေလည်းရှိခဲ့ပါတယ်အခုအခါမန္တလေးပါသစားအဖွဲ့ဝင်တော်တော်များများကစိတ်တက်ကပြပြားလျက်ရှိပြီးဖြစ်ပြတော့မယ်ဆိုတဲ့အထိဖြစ်နေပါတဲ့အဘလို့လပခတဲ့ကနေစစ်အုပ်စုကအထက်အဆင့်ကိုတိုင်ကြားတဲ့စာမှာရေးသားထားပါတယ်။ဖမ်းဆီးခံရတဲ့ဓားမှုဖြစ်စဉ်နဲ့ပတ်သက်ပြီးအသေးစိတ်မသိရပေမဲ့စစ်အုပ်စုလက်နက်ကန်ရဲနဲ့စစ်သားတွေအချင်းချင်းအဝေးမတဲလို့ရန်ဆောင်ရာကပြူတွေကကြားညက်ပြီးဖမ်းဆီးခံတာဖြစ်နိုင်တယ်လို့မန္တလေးမြို့ကန်တွေကသုံးသပ်ပါတယ်။စောစုထုတ်ပြန်တဲ့ဓာတ်ပုံတွေမှာပါရှိတဲ့ဓားများတိုက်ရာမှာအသုံးပြုခဲ့တဲ့ error ဘက်အမျိုးအစားအနက်ရောင်ကဟာလပခတွေကစောစုဘုံမှုအဆင့် G2 ရဲ့တပည့် view ရဲ့စင်းနဲ့အသုံးပြုတဲ့ကားဆိုတာမန္တလေးမြို့ကတမန်ပြည်သူတချို့တောင်သိရှိနေပြီဖြစ်ပြီးမဟာအောင်မြင်မြို့နယ်စိန်ပန်းထဲကပြူကောင်းဆောင်ကိုရဲဆိုသူကအဲ့ဒီကားအနက်ကိုစင်းနဲ့အသုံးပြုကလမ်းပေါ်လက်နက်ပြမိုက်ကြီးခွဲငွေညှစ်လေးရှိတယ်လို့မြို့ကန်တူက MFB ကိုပြောပါတယ်အဲ့ဒီကားကပြူစောရီတွေကပါနန်းရင်းကဂျီတူးတပည့်တွေကအဲ့ကားကိုတုံးတဲ့ပြူကောင်းဆောင်ကစိန်မန်းဘက်ကကိုရဲတဲ့နမကဝဝပူပူသူ့မိမကပိုက်ကြီးတယ်လို့သူကပြောပါတယ်အထက်ပါပြူခနကူဖန်စည်းခံရတဲ့ဓားမှုမဖြစ်မီစတင်မာလာဆရက်ကလည်းမန္တလေးမြို့ချမ်းမြာတာစင်မြို့နယ်မြို့တတိယကွက်တရတလန်းနဲ့912လမ်းဘိုးချုပ်ရွာတွေကနေချောင်းချောင်းရွှေဆိုင်ပိုင်ရှင်အိမ်ကိုလူခဏဦးကစီနေမီရွှေဆက်ပိတ်တာကြော်နဲ့ငွေကျပ်သိန်းထောင်ကြီးဓားမှုလူရက်ခဲ့ပါသေးတယ်။မန္တလေးမှာရဲနဲ့ပြူစောရီတွေအပါဝင်စုပ်စုလက်နက်ကိုင်တွေကိုတိုင်ဓားတိုက်နေကြတယ်လို့မကွေးတိုင်းပေါ့မြို့နယ်ကပြူကောင်းဆောင်တင်ငန်းဝင်းပေါ့ကိုတော်ခေါ်အရိယာဝန်သားကပြောပါတယ်။ဒီပြည်ကြီးတွေကနေမှာဓားမှုတွေကျွန်တော်ရှေ့ရောက်ဖြစ်တဲ့တမှုမှမမိကြဘူး။
Ayen dekah temyah murong wa, uzen ga, uzen ziu la, uzen ya, pohon na kunyong na temyah mupan walu, uzen boleh dah sian-sian le. Adi ya, awmi dah dan kaya, ya, yau ya kuguru mila, tanya luri mila. Aye temyah mulu luri lay mana ni, lu ah yere ya lu uzen boleh de. Wenane ya lu uzen boleh de. Tapi kalau jauh kena lay dah mida. Abang saya ni tau uzen cidai de, lu siapa ni tau cidai de le. กองทัพนั้นเนี่ยดูอย่างนี้เท่าจีได้เลยเสียงอันนั้นเต็มไปหน้ามันเลยมาลุ้นแต่หมู่ลุยหมู่แต่ยามูเรศได้พิบวานเองวิสูสุกับพันศิษย์เยี่ยยูนัยน่าอันนี้เรื่องมีการวิจารณ์ไปเช่นคู่นี้ด้วยมันเลยมีแม่มีสิเนี่ยมันงลาเสียกับชูสายเนี่ยเปล่าเองช่วยปิดตาเนี่ยชีเรตยามูจะเต็มต้องชีเรตยามูเรศพิบวานเขวี้วิสูสุกับจูรุนตุริโกพันศิษย์นัยน่ามีชีเดียวบุปีเกเรล่าเรื่องด้วยมันเลยมีมีพิบวานเขวี้ จะต้องชี้เรื่องมีมูลเป้าเองมีมูลในลุยมูลที่ชอบสูสุกับพ่อรูปพันธุ์สินนั่นคือยามาสูสุลาโอเคเชฟยูโซทีเน่มีแต่ดีกว่าเป้าเองจุลงเคเรลุเชฟแม้จะไม่มาพบยาวาเลยมูยาเยจีมีบิวรารีจาวมีมูลไม่ดีหันเนียยูเชียนในมาเลยแต่บุเอเรียริมานิทันดูรีเนเน่ไม่อดีกูอัตุดริบิวบ้าแต่เดียบิวบิซิริกูที่ดูการดูรับเป้าดามาพิบวานเอง